အဲဘယ်သူနဲ့ပြောလဲရတော့ညီမပြောနေရတယ်တကယ်ချင်းနေတယ်လဲ group video call ကိုပြောရဲဆိုတော့ပြောပါရဲ့ဟိုတယောက်တယောက်တော့သူမှမဟုတ်တာကိုကလည်းအဲ့တော့တဲမမေးနဲ့ကဲထားပါရောအောင်မတ်အပြေးရပြီလို့ညီမဟိုပေါ့မခံယူရသေးပါဘူးလို့ဆိုတော့တကယ်ကိုတနိုင်ငံလုံးကိုပြမယ်အချိန်ကမတ်လ5ရက်နေ့မှဖြစ်တဲ့အတွက်မတ်လ5ရက်နေ့မှဟိုနိုင်ငံတနိုင်ငံလုံးမှာရှိရဲရုပ်ရှင်ုံတွေမှာလာကြည့်ရပြည်သက်တရားကိုဘယ်လိုမှတ်ချက်ပေးဦးမလဲဆိုတော့လည်းညီမအခုထိရေခုံနေတော့မှာပဲ5ရက်နေ့ပြင်လဲ6ရက်နေ့ကြည့်ရပြည်သက်တရားဘာပြောကြအောင်လဲဆိုတာရေခုံနေရဖြစ်တာကြောင့်ညီမအောင်မတ်ရပြီလို့တော့မခံယူရသေးပါဘူးဒါပေမဲ့လည်းအကောင်းဆုံးမျှော်လင့်နေပါတယ်ဟုတ်ဆုံးရုပ်ရှင်အတွက်ကတော့ညီမတို့အခုဟိုပြီးခဲ့တဲ့26ရက်နေ့ကပရီမီယာရှိုးလေးလုပ်တယ်။နောက်လာမယ့်မနေ့ဖြန်ဆိုရင်ညီမတို့မန္တလေးမှာဟိုရှိုးလုပ်ပါမယ်။နောက်ပြီးတော့ Junction City မှာလည်းလုပ်ဖို့ရှိရယ် Mega East Time City မှာလည်းပရီရှိုးတွေလုပ်ဖို့ရှိရယ် Match လ9ရက်နေ့စတင်ရုံတင်တော့ပြီးရဲ့အခါမှာလည်းပရိသတ်တွေအတွက်ထူးခြားတဲ့အစီအစဉ်လေးရှိလာအောင်ပါပါဟုတ်။မိန်းကလေးရဲ့အိမ်မက်ကတော့ကိုယ့်ကိုတကယ်ဂယူးဆိုင်ပြီးချစ်တဲ့သူဆိုသဘောကျကြရပါပဲဆိုတော့ကောင်းတာပေါ့ကိုယ့်ကိုချစ်ပြီးယူဆိုင်တဲ့သူရှိမယ်ဆိုရင်လေအဲကဆိုင်လို့ကောင်းလေးမျိုးတယောက်မှမရှိဘူးဘရိုလိုခန်ဘရိုခန်စင်လဲဆိုတော့အဲ့လိုစိတ်ကူးထားတာတော့မရှိပါဘူးဘာဖြစ်ဖြစ်ကိုယ့်ကိုပြောင်းထားတဲ့သူဆိုရင်တော့သဘောကျမိမှာပေါ့လေဟုတ်ဒီဘရော့ကဂီတကကညီမအတွက်အရင်စိတ်ခေါမှုလည်းများခဲ့တယ်။အရင်လည်းဥပခက်ခဲကြီးလည်းများခဲ့ရဲ့ဆိုတော့ဒီဇက်ကညီမအတွက်တသက်လုံးနောက်ဘာပဲဆက်လုံးအမြဲအမှန်ရနိုင်မဲ့ဇက်ကဖြစ်ပါရဲ့။နောက်ဇက်ကရိဆက်ရိုက်မရိုက်ကတော့ဒီကားကိုကြည့်ပြီးတော့ဟိုထုတ်လုပ်သူတွေကဟောပြိသက်တရားကိုကိုယ်လက်ခံပေးကြမလား။ကိုယ်ရှေ့ဆက်ပြီးလုတ်ခွင့်ပေးပါမလားဆိုရယ်ပေါ့အများကြီးမှုတည်ပါရဲ့။ဟုတ်ဒီဇက်ကဆက်ရိုက်တဲ့အချိန်ကဆက်လို့ပြတ်သားခွင့်ရတဲ့အချိန်ထိနေတိုင်းကစိတ်လုံရှားစရာကောင်းနေပါရဲ့။ဟုတ်ဟုတ်ကဲ့ပါ။ညီမတို့ကိုအမြဲချစ်ပြီးအားပေးကြရပြိသက်တရားအားလုံးကျေးဇူးအများကြီးတင်ပါရဲ့။ဒူတဆက်ထဲမှာပဲမတ်လ9ရက်နေ့မှာညီမတို့ရဲ့ဘရော့ကာရဲ့ဂီတာကိုယုံကျေတော့မှဖြစ်တဲ့အတွက်လာရောက်အားပေးချက်ကိုလည်းဖိတ်ခေါ်လိုက်ပါတယ်။